ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ Ghost Story YouTube Channel ကနေပြီးတော့ပြန်လည်လို့ကြိုဆိုလိုက်ပါရရှင်။ပရိသတ်များရှင်။အခုတင်ဆက်ပေးသွားခြင်းတဲ့ဆန်လန်လေးကတော့ဆန်ရဲဆရာအောင်လေးအညာကျော်ရှိတာထားတဲ့ဆရာအောင်နဲ့ညီမသုံးဖော်တိုင်းဆိုတဲ့ဆန်လန်လေးရဲ့အစာဆုံးကိုတင်ဆက်ပေးသွားမှာဖြစ်ပါရယ်။ဇလန်ကျောင်းရလေးကိုမတင်ဆက်ခင်မှာကျမတို့ Channel လေးကနေစိတ်ဝင်စားဖွယ်ရာ Brand တော့ကဆန်လန်ကောင်းလေးတွေကိုတင်ဆက်ပေးနေတာမဟုတ်လို့ကျမတို့ channel လေးကို like and subscribe လေးနှိပ်ပေးသွားဖို့တောင်းဆိုကြပါရစေ။အသေးသေးတင်ပြသရှိဖို့အတွက်ကတော့ဘေးနားခလောင်းလေးကိုလည်းနှိပ်ပေးခဲ့ပါအောင်နော်။အားလုံးကျေးဇူးများတင်ပါတယ်ရှင်။ဒီဇလန်လေးကိုတင်ဆက်ပေးသွားမယ့်သူကတော့ကျမဖွေးဤပဲဖြစ်ပါရစေ။မိုးဖွယ်ဖွယ်ကြနေတဲ့အချိန်လူကြီး၃ယောက်ကမိန်ခရွာရဲ့မြောက်ပိုင်းကတောဆက်အနားမှာကတော်ဝဲတစ်ခုထိုးကသူတို့ရဲ့ဘေးပက်ပက်လေးမှာတော့စီးတားနေပါရစေ။အဲ့ဒီလူကြီး၃ယောက်ထဲကခေါင်းဆောင်ဖြစ်ဟန်တူတဲ့လူကြီးအောင်သူ့အရှိကမြေကွက်လက်နေရာကိုလွဲ့ဧထဲကအစ်တချက်ထုတ်ကမန်နံတပုတ်ကိုဆိုးလိုက်ပြီးပြက်ပေါက်လိုက်ပါရင်အဲ့ဒီအခါဝုံးဆိုပြီးတော့မြေကွက်လက်ကြီးအောင်မိခိုးတွေဥထွက်လာပါရင်အဲ့ဒီမိခိုးတွေထဲကနေတကားကြီးတစ်ချက်ပေါ်လာရင်အဲ့ဒီအခါစီးဝိုင်းထဲကလူကြီး၃ယောက်ရဲ့မျက်နှာကပြုံးရွှင်သွားပါရင်အဲ့ဒီအချိန်တကားကြီးထဲကနေဟောင်းဆိုပြီးတော့ကြာကြီးတကောင်နဲ့တင်းမောက်ကန်ထောင်နဲ့ဘလူးတကောင်ထွက်လာတယ်။လူကြီး၃ယောက်ကကြာကြီးနဲ့ဘလူးနှစ်ကောင်ကိုမြင်တော့လွယ်အိတ်ထဲကဆေးဘလူးအယုတ်၃ယောက်ကိုထုတ်ပြီးတော့မြေပြင်ပေါ်ကိုပြစ်ချလိုက်ပါရင်အယုတ်တွေကလည်းမြေပေါ်ကိုရောက်တာနဲ့အဆွဲတဖွဲဖွဲနဲ့တင်းမောက်ထန်ထားတဲ့ဘလူးကြီးတွေဖြစ်ကုန်တယ်။ဆေးဘလူးကြီးတွေကလည်းသူတို့စီဝင်လာတဲ့ကြာကြီးနဲ့ဘလူးတွေကိုဝင်ရောက်တိုက်ခိုက်ပါတော့တယ်။ကြာကြီးနဲ့ဘလူးတွေကလည်းမခင်လှပါဘူးပြန်လေတိုက်ခိုက်နေကြတာတဖြည်းဖြည်းနဲ့တိုက်ပွဲပြင်းထန်လာပြီးကြာကြီးနဲ့ဘလူးတွေဘက်ကအရေးနှိမ့်လာတဲ့အချိန်ဂူးအတွင်းထဲကနေအနဲ့ရောင်ဆက်တန်းသုံးခုကလက်ကနေထွက်လာပြီးဆေးဘလူးတွေကိုတွားပြီးမှတ်ပါရီတဆက်ထဲမှာပဲဂူးရဲ့အတွင်းထဲကနေအနဲ့ရောင်ဝတ်စုံကိုဝတ်ဆင်ထားတဲ့မိန်းမတယောက်ထွက်လာတယ်ကြာကြီးနဲ့ဘလူးနှစ်ကောင်လေးမိန်းမကြီးကိုအယိုးသေးပေးကပျောက်သွားလေပါရီလူကြီး၃ယောက်လေးမိမကြီးကိုတွေ့တော့ဗျိုင်းတူပြုံးလိုက်ကြပြီမကတော်ကြီးဘာဝင်ရှုပ်တာလဲကို့နေရာကို့ပြန်မငါတော်ဝင်ကဒီတိုက်ကိုစောင့်မှုပဲဒီတော့တိုက်ကိုလာထီးတဲ့သူမှန်သမျှကိုပြန်ပြီးတိုက်ခိုက်ရမှာပဲတိုက်စစ်ရာ၃ယောက်လေးမျက်နှာတွေခတ်ထန်လာပြီးစက်တွေထုတ်ကမကတော်ကြီးကိုပြဲလွှတ်လိုက်ပါရီကတော်ကြီးကလည်းသူ့စီဝင်လာတဲ့စက်တွေကိုတန်ပြဲရိုက်ချက်တွေနဲ့ကပြီးစက်တွေပြန်လွှတ်ပါရီဒီလိုနဲ့တိုက်စရာတွေနဲ့မောက်ကတော်ရဲ့တိုက်ပွဲကတဖြည်းဖြည်းနဲ့ပြင်းထန်လာပါရဲ့။နောက်ဆုံးမှာတော့မောက်ကတော်ဘက်ကအရေးနှိမ့်လာတယ်။ဒါကိုအခွင့်ကောင်းယူပြီးတိုက်စရာ၃ယောက်ကသူတို့ရဲ့ဆက်တွေကိုပူပြီးမောက်ကတော်စီကိုပြစ်လှော်လိုက်ပါရဲ့။မောက်ကတော်ကတိုက်စရာတွေရဲ့ဆက်ကိုကန်လိုက်ပင်မင်းဆက်ကပြင်းလွန်လာကြောင်းမောက်ကတော်အနောက်ကိုသုံးပေလောက်လွင့်ထွက်သွားပါရဲ့။မောက်ကတော်လွင့်ထွက်သွားတာနဲ့တပြန်နေတိုက်ထဲကပထမတကားကြီးကဝုံးကနေမြည်ပြီးပွင့်လာတယ်။တကားကြီးပွင့်သွားတာနဲ့တိုက်ထဲကနေအစိမ်းရောင်ဆက်တန်းသုံးခုကအပြင်ကတိုက်စရာတွေစီကိုလက်ကနေပြင်ဝင်လာပါတယ်။တတိကောင်နဲ့တိုက်စရာတွေကလည်းသူတို့စီဝင်လာတဲ့ဆက်တွေကိုခန္ဓာကိုယ်တိမ်မိရှောင်လိုက်တယ်။အဲ့ဒီအခါဆက်တန်းတွေကဘေးနားကတိတ်တိတ်လေးထွက်သွားပြီးအနောက်ကသစ်ပင်သုံးပင်ကိုတွားမှန်ကမီးဟိုးဟိုးတောက်ပြီးတော့ပြပြည့်သွားပါတယ်။တစ်ဆက်ထဲမှာပဲတိုက်ထဲကနေအစိမ်းရောင်အဝင်နဲ့ချော်မော်လှပါတဲ့မိမဖြူ၃ဦးထွက်လာတဲ့မိမဖြူ၃ဦးကိုမြင်တော့တိုက်စရာရင်းလေးအာပါတရာရှိမော်ပြီးဟာဟာဟာနောက်ဆုံးတော့ထွက်လာရပြီပေါ့ရှင်မသုံးဖို့ရင်တိုက်စရာရဲ့စကားကြောင့်မိမဖြူလေးတွေရဲ့မျက်နှာကနီးမြန်းလာပြီးဒေါသတွေအလိမ့်လိုက်ထွက်ကောင်းအမျိုးရုပ်တွေနေတော့ကိုကြောက်လို့ထွက်လာတယ်လို့မထင်နဲ့တိုက်သေးကိုမဝင်နိုင်အောင်ကာကွယ်ဖို့ထွက်လာတာကောင်းပြီလေအဲ့ဒါဆိုဘသူကကြောက်ရတာလဲဆိုတာကြည့်ရတာပေါ့တိုက်ဆရာ၃ယောက်ထဲကခေါင်းဆောင်ဖြစ်တဲ့တိုက်ဆရာကအဲ့ဒီလိုပြောပြီးလွယ်အိတ်ထဲကနေရွှေရောင်တောက်နေတဲ့နက်ဘလူးရုပ်ကိုထုတ်ကမန်နံတပုတ်ရုပ်ဆိုပြီးမြေပြင်ပေါ်ကိုပြစ်ချလိုက်ပါရီအဲ့ဒီအခါနက်ဘလူးရုပ်ကအသက်ဝင်လာပြီးတင်းမုတ်ကန်ထားတဲ့နက်ဘလူးကြီးတစ်ကောင်ဖြစ်သွားတယ်ဟဲ့ရက်ခါကြီးအရှိကကောင်းမသုံးကောင်ကိုခေါင်းပြောင်းထုစံတိုက်စီယာရဲ့အမိန့်ရတာနဲ့ဘလူးကြီးလေးတိုင်နှင်းရှင်၃ယောက်စီကိုတင်းမုံနဲ့ထုဖို့
边问大妈嘞，哎，这个你妈多么这个这样个，没骗我拍到那报告。给，白少奶奶讲没，我一些个一口咬死。哎，这个没骗我呢，一生要找找你，奶奶家这个包哪里？那个个一路子妈咪，一米个炫耀找你。奶奶讲没，我是一个不如个大神。那个呢，白奶奶也没找，边问哪里不如个。明年冒起来吧嘞！不如嘞，那家也没招，啊，我一个乱生多嘞。咱们没不如这样，提开天涯对面阿边，变差了吧嘞？比如都也这么个，雷伯妈会也没有，那家是有变路来吧嘞？直接看着，那家嘞上街没来呗？不如也这么单招，啊，我一个乱穿多嘛嘞？咋个面呢？带那些多嘛嘞？再追偷个手机来呗？那不如只是有。别落来吧嘞！那不如今嘞，为了人生这个，先抢来吧嘞！带那些到嘛嘞，生追生在路里来走。那不如讲，生追一个先抢来没？得找到生在路里这个，没别包过，主场加大吧嘞！都如也那不如加大人呢，但是要重要嘞，免他瑞开场大兵。这桌算你来包，行，第三个米子收尾，阿娃要生在这个个，别落来呀！实在啊，雷伯妈当苦巴大伟，大男生的时候，别为了来钱，古天个一票要实在的苦出不来伟，但是阿瑞爷三年前个，我们呢没必要，但是阿瑞爷实在呢，一般般就够买嘞，但是阿瑞嘞，实在那也带车过进来着，带车个呢，张伟超个出来嘞，阿婆这样苦这样嘞，但是阿瑞嘞，阿婆我个面哦，面阿瑞脸了大伟。哈哈哈！哈，老少喏，带手机过来穿。第三，我买大瑞，拍下带个拉维，我也加买漏水没漏脚呢。拉下两个变来着，带走阿婆也是个招，带些阿东阳，免拉瑞你免拉维，多多理解的阿婆几把啦。买老奥扫码变没，带些阿东阳听个，只要个一滴流表皮，免骗我拍脑内报告，是不得这亏。我一阿那生变心，我这边跟着把那追，我看下个亲戚阿要拉开家人，但是啊，阿弟路阿没变来着，面子太干呢，我要阿为着啥人呢？我跟着把那追包拉人，阿那追包拉人呢这边呢，但是啊，东阳哥阿要阿对变来的，嘿，我这边瑞，阿些个阿婆子哦，没老奥扫码来家人，但是阿瑞也阿没啥人呢，跟着把那追哩。带走阿婆哥，带开我别回来了。钱阿婆我讲，每边我都要找回你，上车来着。年纪太大呢，这么干啥的？叫不如哥讲，不跟你包拉娃的，不如你包拉人的这边呢。别回来了，跟着把那追个，这么的 CP 上车娃的，俺那追个哩，不如你也这么个上车人呢。再追个抽个，别来再看你的，哎，这路一边边来来再看你的呢。在不会个变成哪里？阿婆我讲，在不会在哪咯？谁没学到没？张伟讲呢，跟着把那追西哦，前来这看。张伟讲，阿票要阿连这面出大位，那追我大车，跟着把那追家里，不如瑞西个阿勇要你加拉走。阿婆我言，实在我吃蛮米，阿伟个乱神大把嘞。但是阿瑞家里，都容易不如吃蛮多那个面哦。阿婆我个再开我。阿些个走来的阿钱，都如也阿些个，阿小只有加拉比，阿只阿小家呢，没啥瑞漂亮的出大辣椒，但是也重要，阿那个都能老受大把嘞。阿只一看，阿小拉也古车家呢，路只有出来嘞，出路也不上啊，不是个人在查比，包内切的龙面麻哩，出轨没照面出查把嘞，但是也重要个，阿只路过面哦，不是行大呢，哈。毛明好闹，想你了吧啦？本来俺肉给啥，我也想要啥嘞。阿婆哩表么哩呢？没弄周康米要俺路，俺拉渣啦。阿苦大家陪阿带侬，哈，八带屁屁，俺肉个又没塞布，地带个小熬煮没，没路没天没帮那些苗，俺肉啊叫你没路天天啦。高米哩，俺俩说俺说没说呢，没熬俺爱吃路表皮，都是马些。阿小个来个高高，来瓦坡镇来边，闽南小个弄来着，比如丹霞瑞伯个来这边，对，丹个问小姨，
พยาไตลาตูนี่กันเวซอไตเสียเรียวมาลอออซ้อมมาซะมาบ่ะเมงกาเอติโลเปียงไลดอตังกวินชงกาเล่เทกานี่เลบองโกชวยกินเนตัดตวาบีสะหยองซงนี่ถั่วกาไตเสียเรียบักโกเปียนตันปิขะบารอเรไตเสียเรียลีตังกวินอยุเสียนี่ถั่วลาเรซัตรีโกช่องช่ายิงตูรุเล่เทกาอินเจตองเจโกตังกวินอยุเสียโอเปียต้วยไลบารีအေးချက်တုံးချက်ကတန်ကဝင်းအယုံနဲ့ထိပြီးဖြောင်းကလေးမိကအပိုင်ပိုင်ကျိုးသွားတယ်တန်ကဝင်းအယုံကတော့ဘာမှမဖြစ်ပါတိုက်စီရီလေးသူတို့ရဲ့အင်းမတော်တာတိတာကြောင့်အကြောင်းကြီးကြောင့်ကလွယ်အိတ်ထဲကအနဲ့ရအယုံတရုပ်ကိုထုံလိုက်ပါတယ်အယုံကလက်လေးတက်လောက်ရှိပြီးပုံစံကလူလုံးလုံးနဲ့လုံလုံးဖြစ်ပါတယ်မျက်နှာကခက်ထန်နေပြီးခါးကလည်းထောက်ထားတယ်တိုက်စီရကအဲ့ဒီအယုံကိုလက်ဝါးပေါ်တင်ကအဖအတူရနဲ့ဆိုတားတော့ကဲတော့မူပါတိုက်စီရတွေအဲ့ဒီလိုပြောလိုက်တော့မိုးရိပ်မိုးသားတွေတက်လာပြီးလေးပေါ်မှပြန်နေတဲ့တန်ကဝင်းရုပ်စီစက်တန်တခုပြဲဝင်ထိမှန်သွားပါတယ်စက်တန်ထိမှန်သွားတဲ့တန်ကဝင်းရုပ်လေးမီးဟိုးဟိုးတောက်ကပြာဖြစ်သွားပါတယ်တန်ကဝင်းရုပ်ပြာဖြစ်သွားတာမြင်တော့မမင်းကောင်မျက်နှာကွက်ကနေပြက်သွားပါတယ်တဲငါသားတွေကိုတိုက်ခတ်ရတာဘဲကောင်းလဲကွာဆိုရင်အတန်နဲ့အတူတိုင်းစီရရဲ့အရှိမအဝိအနဲ့ရောင်ကိုဝစ်ဆင်ထားတဲ့လူတယောက်ပေါ်လာတဲ့အဲ့ဒီလူကခက်ထန်တင်းမာတဲ့မျက်နှာနဲ့ဟဲ့တိုက်ချုံအဖိုးကြီးအသားမနာခြင်းပိုက်တကောင်ဖွင့်မေးလိုက်စမ်းဖျားတိုက်ဖြစ်တာမို့ဘသူ့ကိုမှမဖွင့်ပေးနိုင်ဘူးနဲ့ဆိုအောင်မငါ့ကိုပြန်ပြောရတဲ့အဖိုးကြီးပါလားရော့ဒီဆက်ကိုမြည်ကြည့်လိုက်လို့ဆိုပြီးလက်ထဲကစက်တန်းနဲ့ပြစ်ချလိုက်ပါရင်အဖိုးအိုလေးဝင်လာတဲ့စက်တန်ကိုပြန်ကလိုက်ပြင်မင်းစက်အားပြင်းလို့နာကြောင့်ကြကြမကနိုင်မင်းစက်တန်ထိမှန်ကအနောက်ကိုလွင့်ထွက်သွားပါလေအဖိုးကိုစက်တန်ထိမှန်သွားတာလေတပြန်နေတိုက်ထဲကနောက်ဆုံးတကားကြီးကပွင့်သွားတယ်တိုက်တကားပွင့်သွားတော့အတူရနဲ့ဆိုနေသူ့ရဲ့တပည့်တွေကတိုက်ထဲကိုဝင်သွားတယ်မင်းကောင်ကတော့လဲကျနေတဲ့အဖိုးအိုကိုထူရင်းနေတောက်တခေါင်ခေါင်နဲ့ကြံနေခဲ့ပါရယ်အချိန်ကတော့ညနေမိုးချုံတော့မဲ့အချိန်မင်းကရွာထဲကိုလူငယ်တယောက်လွဲအိတ်တလုံးကိုလွဲကဝင်လာတယ်။သူကတော့ဆရာအောင်ဖြစ်ပါတယ်။ဆရာအောင်တယောက်ခရီးသွားရင်းနဲ့အချိန်လွန်သွားတာကြောင့်အနီးနားကရွာဖြစ်တဲ့မင်းကရွာထဲကိုတညတာတဲခုဖို့လာခြင်းဖြစ်ပါတယ်။ဒါပေမဲ့အချိန်ကအတော်လွန်နေပြီဖြစ်တာကြောင့်ရွာထဲကိုဝင်မနာတော့ပဲရွာထဲကထုံးဖြူဖြူစည်တီလေးမှတညတာနားခုဖို့စိတ်ကိုလိုက်ပါတယ်။အဲ့ဒါနဲ့ပဲစီဒီလေးရဲ့ဘေးပပက်လေးကိုတပြည့်စီလှဲကဖယားတော်ရည်များစီမီများကတ်ကကုသိုလ်ရှူနေပါရဲ့အဲ့ဒီလိုကုသိုလ်ရှူနေရင်ညကအတော်နှက်လာတာနဲ့ဆရာအောင်တယောက်လက်ဆွဲတော်ပရီးကိုယူအောင်တကြောင်ကြောင်နဲ့စိတ်နေတယ်အချိန်ဘလောက်ကြာသွားလဲမသိအာယုံထဲမှာသူ့ကိုယ်သူတော်အထက်ကောင်းကင်ရံကနေရှိရင်ကြည်လင်ပြတ်သားစွာမြင်ရတဲ့အထိတမာရီအာကောင်လာပါရဲ့အဲ့ဒီလိုတရားထိုင်နေရင်အာယုံထဲမှာသူ့ရဲ့အနာကိုမိန်းကလေးတယောက်လာပြီးရှာကြည့်တငယ်ငုံနေတရားမပြီးသေးတာကြောင့်ဆရာအောင်ကမိန်းကလေးကိုဘာမှမမေးသေးပေသူ့လှုပ်သူဆက်လုံနေပါရဲ့မိန်းကလေးကလည်းဇွဲတော်ကြည့်လာတယ်ဆရာအောင်တရားဖြုံးမဲ့အချိန်ထိဆောင်ပြီးငုံနေတာဖြစ်ပါရဲ့ဒီလိုနဲ့ခဏနေတော့ဆရာအောင်ကတရားဖြုံးလိုက်တယ်ပြီးတော့တတ္တဝါတွေကိုအမြဝေတာရုခေါ်ပါရဲ့အဲ့ဒီနောက်သူရဲ့ဘေးကိုကြည့်လိုက်တော့ရှာကြည့်တငယ်ငုံနေတဲ့မင်းကလေးကရှိနေသေးတဲ့အတွက်သူ့ဘက်ကိုလှည့်ကစကားဆာလိုက်ပါတယ်။အမေဘာဖြစ်လို့လဲ။ဆရာအောင်ရဲ့အမေကြောင့်ငုံနေတဲ့မင်းကလေးကသူ့ဘက်ကိုလှည့်လာပြီးဆရာတမီးတို့ကိုကြီးပါအောင်။တမီးကရွာမြောက်ဖက်ပိုင်းသားကညီမသုံးဖို့တိုက်ကပါ။အခုညီမတို့တိုက်ကိုတိုက်စရာ၃ယောက်နဲ့နတ်ဆိုးတစ်ကောင်တိမ့်ပိုက်ထားပါတယ်။ပြီးတော့တိုက်ချုံအဖိုးနဲ့အမားတော်တို့ကိုလည်းဖမ်းထားပါလေသူတို့လွတ်အောင်ကိုကြီးပေးပါဆရာရေကိုကြီးတော်ကတော့ဟုတ်ပါပြီအမီးရဲ့အမားတော်တွေနဲ့တိုက်ချုပ်အဖို့ဘာလို့ဖမ်းထားတာလဲကျွန်တော်နားလည်အောင်ရှင်းပြပါလားဒီလိုပါဆရာလေးတိုက်ဆရာ၃ယောက်ကညီမတို့တိုက်ကိုလောဘစောကက်ပြီးလာတူးတာပါညီမတို့လည်းတိုက်တကားမပွင့်အောင်အစွမ်းကုန်ကောက်ခဲ့ပါတယ်တိုက်ဆရာတွေကအဖိုးကိုတကားဖွင့်ခိုင်းတာမဖွင့်ပြီးတော့သူတို့ရဲ့ဆရာအတူရနတ်ဆိုးကိုပြင်လိုက်တာနတ်ဆိုးရောက်လာပြီးတိုက်ချုပ်အဖိုးနဲ့အမားတော်တွေကိုဖမ်းဆီးနှိပ်စက်က
tay cô lên ở bên tay cháu mà đi. Ồ, đi lô là, chân nó tập bó bảo bảo bì. Nhưng mà rô tay cô lên bảo bì bảo, chân nó cú nhì bảo bì. Sao yếu ông yếu sạc cháu, mình lên miền nào lên lại tòa bì. Hô, hô kê, chân sư tế mà đi sạc yếu lấy sổ bì ạ. Ở xì gà này, ưu sạ mì trọt tòa đi. Sạc yếu ông lì, mình lên nào gà này, phía nhìn này chê lãng rì này, lấy bảo tòa bà đi. Thì lô này, xóa mẹo phép bà nhì, chân đi áo cô xào trọ. Ở xì gà ưu sạ tòa này, mình lên này chê lãng rì gà, xóa lại bì, sạc yếu ông bác cổ lê gà. Sạc yếu, chân mà rô tay gà trì nì áo bà. Tại trì rô thà bà, chân mà rô ở sạ nguy ưu phê bì, tù rô nơ sù ở sạ nguy ưu, chà thà bà rì. Cám bà bì em mì. Sạc yếu ông ấy trì lô bèo bì, tù ở xì trân nì áo cô, lê nhu nè thù gà, mẹ nè trà bò cô, trì trô yô sù lại bì ô, mẹ bì ngô, phân nào nè bào chà lại bà rì. Ở trì ạ khá, hông sù rì ạ tàn chì tà tàn trà bò lạ bì. Sạc yếu ông ấy xì gà, bài trà gà chì trà chè bùn tòa rì. Trà gà bùn tòa rà nì, bài trà gà nì, ạ mẹ yà vui thà rì, lù nè yà trà lạ bì. Sạc yếu ông xì yà gô, sạc trì lô lại trì. Sạc yếu ông ạ lì, vui lạ rì sạc trì gô xài chà bì. Lẹp hoa trà gà nì, ạ vui yà sạc trì bèn lô lại bà rì. Thì lù nì, ạ bèn mẹ lèn lè trà khai nì. Sạc yếu ông ạ, nà sô nì yà yè ạ ngài gô phà ngà, ạ nì yà sạc trà tkù gô, tù rô xì yà gô bèn lô lại bà rì. Nà sô nì yà lì, vui lạ rì sạc trà ngô, chào chì nì chì, sạc trà ngà, nà khu quay trà tòa bì. Nà sô nì yà gô tì mà ngà, ạ vui gô luyên sàn trà tòa bà rì. Nà sô nì yà trà tòa rà nì, sạc yà ông ạ, tài trà gô sạc vui lạ rì chì, tù yà xì gà nì, trì mô gà trà rì, bè lù nà gà. Sau trí yếp bó lạ vi, sạc yà ông ngô, tên mong nè lạ mì trù bà rì. Ở lì ảnh ngài ở trái khai khai yà rì ạ trò, sạc yà ông ngà, tên mong đề gô tri thà xào mì, mẹ bì ngô phân nào nè bó lạ trì. Ở trí khá, mẹ chì thay gà nì, trá bài lạ mài nùy trò lạ rì. Trá bài lạ mài nùy lì, bó lạ rà nè trì bà nì, bà lù nà gào xìu, bì huyền trái khai bà rò rì. Sạc yà ông ngà rò, tù rù yè trái vui gô lù thà bì lạ bì, tài thay gô sạc vui lạ bà rì. Tại thế cô sẽ quên lại gì nè, trên nhà cô sao đó, xuyên ở trí bí để không bỏ mà, ở khả tà thay nì nè, lưu lê yà cô, trí lại xa bà rì. Ở trí lê yà thế gà, tông yà gà, xe yà áo ngô trí rò, mẹ lông bưu tòa bì. Hê hò, mẹ, bà lô quên lại ra lì. Xe yà áo ngà, tù rô yè mẹ cô bèm mẹ phì bì, lê thế gà nì, xa trán tông khu trâu lại bì, bè lại bà rì, tại xe yà rì lì. Sau trí yếp ếp hiếp bia chào, xa chào bia mạc nài mì, ở vế gồ luyện thở tòa bà rì. Ở trí ếch chênh, gù yếp trân nì yà gà nì. Ha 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 ha, xù rì ếp tàn ếch chù, lù trí yếp trở lạ rì. Bè xô lù lì, mì yếp xa gà bia nà bè quà, tài thế bà huy lâu trà lì. Tài thế huy mù ếch chàng phàn lạ rò lì, huy yà rà bò. Trà nè khám nhá ọ, tài nè xì nùy ù bà lù. Trà nè khám nhá ọ, tài nè xì nùy gù nè xà yà rà wà bì là. Bà quà, mẹ bà sẽ gà bèo rà lì. Chà rè ạ tay mẹ lì. Mẹ nò bèo lè mẹ xì rò bù lù tà, mẹ bì rò. Nà sù à ạ trì lù bèo bì, bà sè thè ngà nì, mẹ ạ sè tàn tà khu gù, sè yà ạ sì bèo lù lạy bà rì. Sè tàn rì gà lì, ạ xè nè bèo vù lạ rè ạ chì, sè yà ạ ngà, nhà bè lè nhu gù tàu bì, hè gà nè ngào chà lạy tà, sè trì ạ bà yì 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 Mẹ lông bưu tòa rè ạ chênh, sạc yà ạ ngà, lùi ế thè ngà, ế đất chè gò chào bì, nà sù xì ô, bìa tuyên lại bà rì. Nà sù lì, sạc yà ạ ngà ế nè chì bì, ạ vui gò luyên xè ngà, tùy ạ mà rò rì. Bìa mì thà lạ bì rò, sạc dùy bìa thông lại bà rì. Đi đi khà rò, sạc dùy thuàn mà lạ bì, bà sạc thè ngà nì, mẹ mẹ nhẹ nhẹ ạ xì rì, thuàn lạ bà rì. Hey ạ, mẹ ngà ạ bà lông lại trà lì, ngà sạc dùy thông mì rò. Khamiya bia nha reo pia lai da li. Khamiya a bia dhuya da a ji lo ne. Dhiro khamiya go a bia bebo la da li me. Saya ao e ti lo bio lai do. Na su ye bia ma. De mo gai ta re. A sui piu piu. Balu na gao bo la re. Me ne nga. Da ne bia dhuy me. E ti do ma tui dhuy bia sa bia me. Na su a e ti lo bio bi. Balu re ne ju. Bia gwe da ba re. Na su mi shi ro ra ne. Tai cho a po. Tại nơi xuyên tông mà nè, mau mình gạo nô lì, bẹt lộ là bà rì. Từ rô gà lì, xe yà ông ngô, chế dù trình xa gà rì, ạ thè thè bèo gà, tại thế mà nhà ị bù bèo bè mì. Xe yà ông ngà,
အလုံးလေးရှိသေးလို့ပါလို့အကြောင်းပြကပြန်ထွက်လာလိုက်ပါတယ်။ပရိသတ်များရှင်အခုတင်ဆက်ပေးခဲ့တဲ့ဆန္ဒလေးကတော့ဆရာရဲ့ဆရာအောင်လေးအညာတော်ရှိတာထားရင်ဆရာအောင်နဲ့ညီမတော်ဖို့တိုင်းဆိုရင်ဆန္ဒလေးကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်။နောက်တစ်ခါမှပရိသတ်များအားလုံးအတွက်ဆရာအောင်နဲ့နှကဝေကြိုက်ပွဲဆိုရင်ဆန္ဒလေးကိုတင်ဆက်ပေးတော့မှာမို့လို့စောင့်မျှော်အားပေးနှဆက်မှုအတွက်ဖိတ်
ှင်ပရိသတ်တွေအားလုံးနဲ့နောက်တစ်ခေါက်ဗီဒီယိုလေးမှလည်းပြန်လည်ပြီးတော့ဆုံတွေ့ကြပါမယ်